နေရောက်အတူရုပ်ရှင်ကြည့်ရင်နေကြစီအခွန်ခွာပေးချင်တာချစ်မိလို့ပါကဗျာတစ်ပုဒ်မှချစ်ခွင့်ပန်ခြင်းခမည်းရဲ့အလှတရားကိုပေါ်လွင်စေမဲ့တနခါနဲ့စပယ်တပွေ့ဖြစ်ချင်တယ်ဒါမှမဟုတ်ခမည်းရဲ့တဏိတာမွေးပြန်ဖို့ရနံ့တဲ့လေပီယထာလေးဖြစ်ချင်တယ်နေရောက်အတူရုပ်ရှင်ကြည့်ရင်နေကြစီအခွန်ခွာပေးချင်တာချစ်မိလို့ပါကျွန်တော်ဟာဘဝတစ်ခုနဲ့အပြုံးတစ်ပွင့်ကိုဖြော်တောက်နေတဲ့ကောင်အတော်မတတ်နိုင်တဲ့အတွေးလွင်ပြင်ကိုစံရွယ်တွေမှာပဲခြံစည်းရိုးခတ်ထားမိနေသူလူတရနှခမ်းပြားပေါ်ချိတ်ဆွဲထားတဲ့ပကြီးကားတစ်ချက်ဟာကျွန်တော်ကဗျာပါမျက်ဝန်းနဲ့ရဲ့ထိန်ချုံမှုအောက်ရင်ခုန်တန်တွေကြာရောက်ခဲ့တော့ချစ်တဲ့စိတ်ကိုကန်တက်မိလာပေါ့မနေ့ပြန်တိုင်းမှာရုပ်နဲ့မြဲတည်းခမည်းဘဝမှာမြစ်တာတက်မချို့တဲ့စေရာအချစ်စစ်တလားမမေးစမ်းနဲ့ကွယ်တန်ရောစဉ်ကျိုးနေတာချီပုရုစဉ်ရုပ်သေးရုပ်ပမာဘဝအမောပြေတဲ့အထိချော်ပြေပေးပါမယ်ခမည်းနဲ့အတူကြည်နူးရရင်နိဗ္ဗာန်ကိုလည်းမရည်စူးတော့ပါအတိတ်ကံရဲ့ဝတ်ကြွေးဆိုရင်လဲရှေးရည်ဆက်ကိုကျေးဇူးတင်ပါရဲ့ဒါဟာလောကရန်ရဲ့အပြစ်ပေးခြင်းလားတေတံဆိုလဲမျက်နှိုးခြင်းလို့ပါအပေခံလို့တော့မနစ်မွန်းခြင်းဒါကြောင့်ကျွန်တော်ကိုမေတ္တာမြနိုင်မလားခံမြည်